ပြောင်းငယ်ပေမေအချစ်ဟောင်းများကတော့ဖြေတော့မပြေလို့မြေရင်မြေခပြီးမို့ဆွေကတာတာကျွေးစမရွှင်မေကျွေးစုတဲ့ချီကွဲဝမ်းနေရပုံတွေယနေ့တဲ့တိုင်အချီမမေ့ရနိုင်ပါပဲအာဇာနည်ကောင်းဆောင်ကြီးတွေအာဇာနည်ကောင်းဆောင်ကြီးတွေကောင်းရာသူကတိရောက်ရှိကြပြီဒီကဗျာနိစာခွေရေကတွေးရှူအလေးပြူပါတယ်လေး